မေကိုမေလျှောက်ခွင့်ပြုပါရှင်ဗျာဒီဟိုကိုချစ်တဲ့ဟိုကောင်မလေးနဲ့ပေါ့နော်ဒီဘက်ခစ်မှာဖြစ်နေကြပေါ့အဲ့လိုမျိုးဟိုခွင့်ပြုချက်ယူပြီးတော့ဒီလိုမျိုး living together နေလိုက်တယ်ပေါ့နော်အဲ့ဟာကာမေသူမိတ်ဆက်စားကကံမြောက်ပါသလားဗျာနောက်ဆက်ဆက်မေကွန်နောက်တစ်ချက်ကကြတော့အဲ့လိုမျိုးဟိုနေလိုက်တဲ့နှစ်ယောက်ကပေါ့နော်ဟိုအเจ้าမျိုးအเจ้าလက်မထက်ဖြစ်ပဲနဲ့တခြားအမျိုးသမီးတယောက်နဲ့အဲ့ကောင်လေးကအိမ်တော်ပြုလိုက်တယ်ဆိုရင်အဲ့အမျိုးသမီးမှာရောကာမေသူမိတ်ဆက်စားကကံမြောက်ပါသလားဗျာပထမဆုံးပြောရရင်တော့အမျိုးသမီးကတော့ဘာမှမဖြစ်ဘူးဒါသူကာမကို तू ကြိုက်တဲ့လူကို तू ပေးလို့ရတယ်အမျိုးသမီးအနေနဲ့ကတော့ကာမေသမီးဆိုလုံးဝမထိုင်ဘူးအမျိုးသားအနေနဲ့ကကြတော့ तू ကအမျိုးသမီးခွင့်ညွတ်နဲ့မပေးဘူးသူ့ရဲ့အုတ်ထင်းသူကအဓိကကြသွားတယ်နော် तू မိဘတွေအုတ်ထင်းသူရှိတယ်ဆိုရင်မိဘတွေကသဘောတူတယ်အိမ်ထောင်တရားဝင်လက်မထက်ရသေးတော့လည်းပဲဒီလိုနေရတာကိုသဘောတူတယ်ဒီလိုသမီးစားဘွားမှာပဲတူတူနေတာကိုမိဘတွေကလက်ခံတဲ့သဘောတူတယ်ဆိုသူအနောက်နိုင်ငံမှာဆိုရှိတယ်ပေါ့နော်သဘောတူတယ်အဲ့လိုဆိုရင်တော့မိဘတွေကိုယ်တိုင်ကသဘောတူပါတယ်ဆိုရင်တော့ဒီပြဿနာဘာမှကံမထိုက်စရာအကြောင်းမရှိဘူးအမိဘနဲ့သဘောတူတူမတူတော့အမျိုးသမီးကတော့လုံးဝမထိုက်ဘူးပဲအဲ့တော့အမျိုးသားအတွက်ကိုပဲပြောရမှာဦးစင်တို့ကအမျိုးသားအနေနဲ့ကသူ့ရဲ့ဒကာမလေးရဲ့ကောင်မလေးရဲ့မိဘတွေကဒီလိုနေရတာကိုသဘောတူပါလေဆိုရင်တော့ဘာပြဿနာမှမရှိဘူးသဘောမတူဘူးဆိုရင်တော့ကာမေသူမဆက်ကန်ထိုက်ပါလားအမျိုးသားအတွက်ကတော့ဒါအမျိုးသမီးအတွက်ကတော့သူ့ပိုင်တယ်လေသူ့ပိုင်တာကိုသူ့ကသူပေးချင်တယ်သူပေးတာပဲသူ့အနေနဲ့ပြဿနာမရှိဘူးနော်အမျိုးသားကတော့အဲ့လိုခွင့်ပြုချက်နဲ့ဆိုင်ပါလားဟုတ်ပြန်ပါဗျာ